တင်းပေါ့စင်တာကြီးမတင်းမှာကျွန်တော်တို့ဖုန်းဝင်လာတယ် SP ကနေဖုန်းဆက်တယ်နော်ဖုန်းဆက်တဲ့အကြောင်းရင်းကဒီတိုင်းအုပ်ချုပ်ရေးအရာရှိကနေပြီးတော့ကျွန်တော်တို့ဒီဘာသာအလုပ်ပုံတရားဒီ5ရောက်ကိုတွေ့တယ်နော်အဲနာမည်ရှင်းကတော့ကိုမင်းခန့်ရယ်အဲကျွန်တော်ပေါ့ဝှထက်နေရယ်အကောမိုင်းဆန်းကိုရဲရဲဆိုကုတန်းထိုင်နော်အဲ5ရောက်ကိုတွေ့တယ်7နာရီကျော်မှာအာဂါမင်းတစ်ဖက်ထံကလာရေးပါပေါ့ SP ကစောင့်နေပဲကျွန်တော်တို့7နာရီကျော်မှာကျွန်တော်တို့4ရောက်ပါလေအဲကိုမင်းခန့်ကတော့တောင်းသွားနေတယ်ဆိုတော့ကျွန်တော်တို့လူ4ရောက်သွားတယ်အတော့တော့အဲဒီကြောင့်မှကျွန်တော်တို့မသိရလဲဆိုတော့တိုင်းအုပ်ချုပ်ရေးဘူးတော့တနာရီကျောင်းမှာတွေ့တယ်နော်တနာရီကျောင်းမှာတွေ့တယ်ကျွန်တော်တို့အဲ့ဒီတစ်ဖက်ကနေ12နာရီခွဲမှာအဲအဲ့ဒီတိုင်းရုံးကိုရောက်သွားတယ်ရောက်သွားပြီးတော့ကျွန်တော်တို့တွေ့တယ်တွေ့တော့အဓိကပြောတဲ့အကြောင်းရင်းကတော့ဒီဆောင်ဦးက78ခုမိနစ်ကထုတ်ထားတဲ့ဒီသင်အပင်းဆိုင်ရာအသင်းအဖွဲ့ဆိုင်ရာဥပဒေကြီးရောက်ဒီကျွန်တော်တို့ဒီဘာသာသားရဲ့လှုပ်ရှားမှုတွေကတရားဝင်နေမရှိဘူးဆိုတော့ပေါ်အတိသေးရပေါ်ဒီသေးရနော်အဲနောက်နံပါတ်ဒုတိယချက်ကတော့ဘာလို့ဆိုတော့ကျွန်တော်တို့အဖွဲ့ကတရားဝင်ဖွဲ့စည်းမှုကနောက် 7th July ကနိုင်ငံတော်ကသတ်မှတ်ထားတဲ့ဟိုနေမဟုတ်ဘူးပေါ့နော်ကစားတဲ့နေမဟုတ်တဲ့အတွက် 7th July ကျင်းမဝင်မပေးနိုင်ဘူးဆိုတဲ့အကြောင်းပြောတော့အဲ့ဒီအဓိကတော့အဲ့ဒီအချက်တစ်ချက်ကျွန်တော်တို့ကဘာပြန်ပြောရလဲဆိုတော့ကျွန်တော်တို့ကဒီ1960နှစ်မှာဖြတ်သိမ်းခံထားရတဲ့ဒီတက်တူအဲဥပဒေရဟိုကျွန်တော်တို့ဒီဘာသာနာများဖွဲ့လို့ပါတရားဝင်နေတယ်နောက်တစ်ခုကဒီလက်ရှိအခြေအနေမှာလည်းဒီလိုတက်တူအဲဥပဒေတွေနောက်တက်တူစီးနေတယ်ပေါ်လာတဲ့အချိန်ကြရင်ဒီကျွန်တော်တို့ဒီမှတ်ပုံတင်ရေးမတင်ရေးဆိုတဲ့ကိစ္စကိုကျွန်တော်တို့ရှင်းသားမယ်။အဲကျွန်တော်တို့ကအဓိကအားဖြင့်ကျွန်တော်တို့ဒီဗမာနိုင်ငံလုံးဆိုင်ရာလို့ဘာလို့ဆိုရဲနာမည်အခေါ်အဝေါ်တွေအသင်းတွေဘာညာအစရှိပြီးအဲ့ဒီဟာတွေက1961ကထောက်မှတ်ထားတဲ့မူတိုင်းကျွန်တော်တို့ဆွဲကင်ထားတာဖြစ်တယ်။နောက်တစ်ခါတောင်းတညီလာခံကနေကအဲ့ဒီဟာတွေကိုပြင်နေလားကြောင်းနေလားဆိုတော့ကျွန်တော်တို့ရှင်းသားမယ်ဆိုတာပဲပြန်ပြောရတယ်။အဲ့ဒီနေရာကြီးပြည်ရေးအုပ်ချုပ်ရေးဦးစီးခံတာကဝင်လာအထောက်အကူကနေပြီးတော့ကျွန်တော်ခေါ်တွေ့တယ်။အဲ့ဒီထဲမှာအဲ့ဒီဒီမူရီမှာတာဝန်ရတယ်။အဲ့ဒီရေရရှိနေပါမလား။ဟောရေဘက်ကအခြေခံရောက်လာပါတယ်ကျွန်တော်တို့ကတော့ဒီရောက်ပြီးအော်မိုင်းဆိုင်ကျွန်တော်အော်မိုင်းဆိုင်ကိုဘုတ်တန်နေခေါ်ရင်းကျွန်တော်ပြန်ပြန်ထားခိုင်းတာလည်းကျွန်တော်ကျမကြီးလုံငါကုန်ပြီအခုတော့ပေါ်ပြီတို့ကတော့ကြောင်းသွားနေတယ်ပေါ့လိုက်တယ်အဲ့တော့သူတို့ပေါ်တွေ့ရတဲ့အဓိကသူတို့ပြောနေတဲ့အချက်ကနှစ်ချက်ပေါ့ဗျာပထမတစ်ချက်ကသူတို့ကလက်ရှိဘာကတော့ရဲ့ကြာဖွဲ့ဒီလောက်ကန်နေတယ်ဆိုတော့သူတို့ကြားတယ်ကြားတဲ့အတွက်ကြောင့်သူတို့မှအဲ့ဒါနဲ့ပတ်သက်ပြောဖို့ဥပဒေရပြောဖို့ဗိုလ်တရားကြီးတို့သူတို့ယုံကြည်ယူဆရတဲ့သူတို့ပြောတယ်ခေါ်ယူသိပေးရတယ်သူတို့ဒီဒီပြရတဲ့အဓိကအကြောင်းရင်းထုတ်ပြီးတော့ရတော့လက်ရှိဘာကသာလုပ်နေတာကတရားမဝင်ဘူးအဲ့တော့တရားဝင်နေခြင်းနဲ့ဆိုရင်ဒီအဖွဲ့အစည်းမှတ်ပုံတွေပါအဖွဲ့အစည်းမှတ်ပုံတွေပြောလောက်ကဘာလို့ဘာသာပြောအဲ့ဒီအချက်မှာဟိုကျွန်တော်ဘာသာပြောတာမျိုးတွေပြောတာဒီလိုပါသူတို့ကတကယ်အုပ်ကြီးပေါ်လာရေးတယ်အဲ့ဒီကတော့ပေါ်လာတဲ့ဆိုရှိတာကိစ္စတရားဝင်နေမှာလေလူရှင်းပါလို့ပြောတာအဲ့ဒီပုံမျိုးပြောတာဘုရားကလည်းလူပုံမှန်သွားပါတော့လဲတော့ရှင်းအဲ့ဒီဥပဒေပေါ်မှာကျွဲမတင်ပါဘူးလက်ရှိရှားကာလရေစစ်စစ်ကတော့ကဲဥရရုံဝင်နေတဲ့ဒေးတဲ့အတွက်ကြောင့်မလို့ဒီရှားကာလမှာမှတ်ပုံကြီးနေတယ်ပေါ့အဲနောက်တစ်ချက်ကကျတော့သမင်ဂျူလိုင်းနဲ့ပတ်သက်ပြီးတော့ပြောတယ်သမင်ဂျူလိုင်းကတော့လက်ချက်တော့သမင်ဂျူလိုင်းနဲ့ပတ်သက်ပြီးကျွန်တော်တို့ကသူတို့ဒီရောင်းဝယ်စာတင်ထားတာရှိစာတင်ထားတဲ့ကိစ္စကိုသူတို့အဲ့ဒီပုံမှာပြေးပေးလိုက်တယ်ပထမတစ်ချက်ကသမီးတွေကခုနကပြေးပေးလိုက်တယ်ပထမတစ်ချက်ကတော့နိုင်ငံတော်ကတရားဝင်သတ်မှတ်ထားတဲ့နေရာဟုတ်တယ်ဆိုရင်ခွင့်ပြုလို့မရဘူးနောက်ဒုတိယတစ်ချက်ကအဲ့ဒီဝယ်ဖို့ဦးစီးခြင်းပါမယ်ဖွင့်သေးတာတရားဝင်ဖွင့်သေးတဲ့အကြောင်းပါအဲ့ဒါကြောင့်မို့လို့ခွင့်ပြုလို့မရဘူးလို့ပြောတော့တယ်အဲ့တော့ဘက်ကတော့အဲ့လောက်ပဲပြောခဲ့တာအဲ့တော့ကျွန်တော်အနေနဲ့ကတော့လက်ရှိပုံစံတိုင်းကျွန်တော်တို့ကျွန်တော်ယုံကြည်ထားတဲ့အတိုင်းပဲကျွန်တော်မှတ်ပုံတင်မှာဟိုအစီအစဉ်လောက်ရမရှိဘူး။နောက်တစ်ခုကကျွန်တော် 7th July ပွဲဝင်ကျွန်တော်ခုတ်ပြီးတဲ့ဆိုဖီကိုဖြစ်စေကျွန်တော်ကျင်းပဖို့သိနေလို့မဖြစ်မနေကျင်းပမယ်လို့ယုံကြည်နေဆိုင်တယ်ကျွန်တော်ဆက်လက်ပြီးကျင်းပအောင်လေကျွန်တော်ကျင်းပဖို့အချိန်နေပြီးတဲ့နေရာနဲ့ပုံပုံဆက်ပြီးကျင်းပ Thank you.